channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ပြည်ရင်းသတင်းတွေကိုစတင်တင်ဆက်ပေးပါရမယ်။ဒီကနေ့တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ရန်ကုန်မြို့နိုင်ညမထွက်ရအမိတ်နှစ်လားသက်တမ်းထပ်မံတိုးမြင့်တဲ့စိုးရဲသတင်း။ကိုဗစ်ကာလယာယီပိတ်သိမ်းထားတဲ့ဟိုတယ်ကြီးတွေရှိနေပြီးတော့ဟိုတယ်ဝန်ရမ်းတွေအကြအလုအကအခက်အခဲတွေဖြစ်ပေါ်နေတဲ့စိုးရဲသတင်းအစရှိပြည်ရင်းသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဦးဆုံးသတင်းတစ်ပုဒ်အနေနဲ့ရန်ကုန်မြို့မှာညမထွက်ရအမိတ်ကနှစ်လားသက်တမ်းထပ်မံတိုးမြင့်တဲ့စိုးရဲသတင်းမှာကိုဗစ်ကာလအတွင်းည12နာရီကနေမနက်4နာရီအထိညမထွက်ရအမိန့်သတ်မှတ်ထားရမှာရန်ကုန်တိုင်းဒေသကြီးအတွင်းညမထွက်ရအမိန့်ကိုနောက်ထပ်သက်တမ်း2လတိုးမြင့်ခဲ့ကြောင်းသိရပါရယ်အဆိုပါသက်တမ်း2လတိုးမြင့်ခြင်းကိုဇန်နဝါရီ15ရက်ကနေမတ်လ15ရက်အထိသက်တမ်းထပ်တိုးမြင့်ခြင်းဖြစ်ကြောင်းရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကထုတ်ပြန်ကြေညာခဲ့ပါရယ်ကိုဗစ်ကာလအတွင်းရောဂါကူးစက်မှုကိုထိန်းချုပ်နိုင်ဖို့အတွက်သတ်မှတ်ထားတဲ့စည်းကမ်းချက်တွေထဲမှာညမထွက်ရအမိန့်ကလည်းပါဝင်ပြီးတော့အရေးကြီးကျန်းမာရေးကိစ္စတွေကလွဲပြီးတော့ကိုယ်ရေးကိုယ်တိုင်အကြောင်းပြချက်နဲ့ထွက်ရှိမှုတွေကိုမျိုးနယ်အလိုက်စစ်စစ်အရေးယူမှုတွေပြုလုပ်နေကြောင်းသိရပါတယ်။ရန်ကုန်တိုင်းဒေသကြီးအတွင်းညမထွက်ရအမိန့်ကိုကိုဗစ်ပထမလိုင်းစတင်ဖြစ်ပွားခဲ့စဉ်ကလေးကသတ်မှတ်ခဲ့ရမှလက်ရှိကာလအထိဖြစ်ပြီးတော့နောက်ထပ်သက်တမ်း2လထပ်တိုးမြင့်ခဲ့ကြောင်းသိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကိုဗစ်ကာလယာယီပိတ်သိမ်းထားတဲ့ဟိုတယ်ကြီးတွေရှိနေပြီးတော့ဟိုတယ်ဝန်ထမ်းတွေအကြအလုအကအခက်ခဲတွေဖြစ်ပေါ်နေတဲ့ဆိုတဲ့သတင်းမှာCOVID-19 ဖြစ်ပွားနေတဲ့အခုလရဲ့အတွင်းမှာအဲဒီဝင်ရောက်မှုမရှိတော့တဲ့အတွက်ရန်ကုန်တိုင်းဒေသကြီးအပါအဝင်ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာယာယီပိတ်ထားရတဲ့ဟိုတယ်လုပ်ငန်းတွေများရှိနေပြီးရောရေကန်လာမှာပါဝင်လုပ်ကိုင်နေလုပ်သားတွေကလည်းအလုပ်ကိုင်မရှိသလောက်နည်းပါးလာကအခက်ခဲတွေဖြစ်ပေါ်နေကြကြောင်းမြန်မာနိုင်ငံဟိုတယ်လုပ်ငန်းရှင်များအသင်းမှသိရပါတယ်။အခုကိုဗစ်ကာလမှာဟိုတယ်တွေနဲ့တဲခိုရိတ်တာတွေကအဲဒီမဝင်တဲ့အတွက်ပိတ်ထားတာတွေမဖွင့်တာတွေကတော့ဒီကာလမှာရှိနေတာပေါ့နော်။ဒီလိုအခြေအနေနဲ့ဟိုတယ်ရဲ့တဲကိုရိတ်သားတွေမှာအလုတ်ကိုင်နေကြတဲ့ဟိုတယ်ဝန်ထမ်းတွေအခြားမိခိုးအလုတ်သမားတွေအတွက်ကတော့အလုတ်ကိုင်တွေမရှိတော့တာပါ။ဒီအတိုင်းပဲဆက်သွားမယ်ဆိုရင်တော့ကြာလာတဲ့အမျှအခက်ခဲတွေကလုပ်ငန်းရှင်တွေဘက်မှရောဝန်ထမ်းတွေရောလုပ်သားဘက်မှပါထိခိုက်မှုတွေကပိုများလာနိုင်ပါတယ်လို့မြန်မာနိုင်ငံဟိုတယ်လုပ်ငန်းရှင်များအသင်းအထွေထွေအတွင်းရေးမှုဦးမင်းကျော်ကပြောပါရယ်အခုအခါမှာရန်ကုန်ဒေါင်းတောင်6မြို့နယ်နဲ့အခြားမြို့နယ်အတွင်းမှာရှိဟိုတယ်နဲ့တဲကိုရိတ်တာအချို့မှာရခင်ခံထားတဲ့ဝန်ထမ်းတွေလုပ်သားတွေကိုရှော့ချပြီးတော့ဖွင့်လှစ်ခြင်းကိုဗစ်ကာလရဲ့ဟိုတယ်ကွာရန်တင်းစင်တာတွေအဖြစ်ဖွင့်လှစ်ခြင်းတို့အပြင်ယာယီပိတ်ထားတဲ့ဟိုတယ်တွေလည်းရှိနေကြောင်းသိရပါတယ်မြန်မာနိုင်ငံမှာတရားဝင်ဖွင့်လှစ်ခွင့်ပြုထားတဲ့ဟိုတယ်နဲ့အတဲကိုရိတ်တာအလုံးပေါင်း 2200 ကျော်ရှိရာကိုဗစ်ကာလယခုလဇန်နဝါရီလဒုတိယအပတ်ထိယာယီပိတ်ထားတဲ့ဟိုတယ်နဲ့တဲခိုရိတ်တာအလုံးပေါင်း 1200 ကျော်အထိရှိနေကြောင်းဟိုတယ်နဲ့ခရီးသွားလာရေးညွှန်ကြားမှုဦးစီးဌာနကသိရပါရယ်သက်ဆိုင်ရာဝန်ကြီးဌာနနဲ့အတိုင်းဒေသကြီးနဲ့ပြည်နယ်အစိုးရအဖွဲ့ကယာယီပိတ်ထားဖို့ညွှန်ကြားထားခြင်းမရှိပေမဲ့လေဟိုတယ်နဲ့တဲခိုရိတ်တာလုပ်ငန်းရှင်တွေအနေနဲ့ကိုဗစ်ကာလအတွင်းလာရောက်တဲခိုသူတွေမရှိတဲ့အတွက်စီးပွားရေးအရာတွက်ချေမကိုက်မှုတွေရှိပြီးတော့ယာယီပိတ်ထားရခြင်းဖြစ်ကြောင်းသိရပါရယ်ပြခဲ့တဲ့ရက်ပိုင်းကရန်ကုန်မြို့မှာရှိတဲ့အထင်ကရစူးလေရှန်ဂရီလာရန်ကုန်ဟိုတယ်ကလည်းဇန်နဝါရီလဒုတိယပတ်ကစတင်ပြီးတော့ကိုလာကျယာယီပိတ်ထားမှာဖြစ်ကြောင်းအဆိုပါဟိုတယ်ရဲ့သတင်းထုတ်ပြန်ချက်အရာသိရပါရယ်ဆက်လက်ပြီးမော်တော်ဆိုင်ကယ်တွေနဲ့သုံးဖက်လူစီးထော်လာကြီးရင်းနေရဲ့ကနေဦးမှပုံတင်လုပ်ငန်းကိုတရက်အစီးရဲ့200လုံးနဲ့ဆောင်ရွက်ပေးသွားမယ်ဆိုတဲ့သတင်းမှာရန်ကုန်တိုင်းဒေသကြီးအပါအဝင်အကြံတိုင်းနဲ့ပြည်နယ်မြို့ကြီးရေမှာမော်တော်ဆိုင်ကယ်၃ဘေးမော်တော်ဆိုင်ကယ်လူစီး၃ဘေးမော်တော်ရေနဲ့ထော်လာကြီးရင်းနေရဲ့ကနဦးမှတ်ပုံတင်ခြင်းလုပ်ငန်းကိုတရက်ကိုအစီးရဲ200နှုန်းနဲ့ဇန်နဝါရီ20ရက်ကစတင်ပြီးတော့ဆောင်ရွက်ပေးသွားမှာဖြစ်ကြောင်းရန်ကုန်တောင်ပိုင်းခရိုင်ကုန်းလန်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနကတရားဝါရီရန်ကုန်တိုင်းဒေသကြီးမှာကတရားဝင်ဆိုင်ကယ်စီးကွက်ပြုထားတဲ့ရန်ကုန်တောင်ပိုင်းခရိုင်တွေကမြို့နယ်အချို့နဲ့ရန်ကုန်မြောက်ပိုင်းခရိုင်တွေကမြို့နယ်အချို့ကိုကနေဦးမှတ်ပုံတင်လုပ်ငန်းကိုစတင်ဆောင်ရွက်ပေးသွားမှာပါအထူးကကတော့စီးပွားရေးနဲ့ကုသန်းရောင်းဝယ်ရေးဝန်ကြီးဌာနရဲ့ခွင့်ပြုချက်နဲ့နိုင်ငံခြားကနေတင်သွင်းလာတဲ့မော်တော်ဆိုင်ကယ်တွေ၊သုံးဘင်းဆိုင်ကယ်တွေ၊ရှိုးရူမ်တွေမှာရှိနေတဲ့ဆိုင်ကယ်တွေကိုကနေဦးမှတ်ပုံတင်လုပ်ငန်းစတင်လုပ်ပေးမှာပါဒါကမန္တလေးတိုင်းဒေသကြီးမှာတော့တရက်ကိုအစီး300လုပ်ပေးမယ်တဲ့နဲ့တိုင်းဒေသကြီးနဲ့ပြည်နယ်ကညနရုံးတွေမှာတော့တရက်ကိုအတုပ်၄တုပ်ခွဲပြီးတော့အစည်း200လုံးနဲ့ဆောင်ရွက်ပေးသွားပါမယ်။ဒီအတွက်အွန်လိုင်းကနေချုပ်တင်ဘိုကင်လောက်ရမှာပါလို့ရန်ကုန်တောင်ပိုင်းခရိုင်ကုန်းလန်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနဦးစီးမှုဒေါ်မြင့်မြင့်တန်းကပြောပါရယ်။
ရန်ကုန်မြောက်ပိုင်းခရိုင်တွင်ရနေ့စောင်းရွက်ပေးရရှိတဲ့ရန်ကုန်မြောက်ပိုင်းခရိုင်ကညနာယုံလုံးမှာစောင်းရွက်ပေးတာမှာဖြစ်ပါတယ်။ရန်ကုန်မြို့မှာဆိုင်ငယ်စီးနှင်းခွင့်ပြူထားတဲ့ရန်ကုန်တောင်ပိုင်းခရိုင်အတွင်းမှာရှိရတန်လျင်ကြောက်တန်းခရိုင်၃ကွာ၊ကွန်ချန်ကုန်း၊ကောင်းမှု၊ထလ၊တွန်တိတ်စတဲ့မြို့နယ်တွေပါဝင်ပြီးတော့ရန်ကုန်မြောက်ပိုင်းခရိုင်အနေနဲ့မော်ဘီ၊ထန်း
Astrology ရင်းနှီးကတဲ့ဦးမှတ်ပုံတင်ခြင်းလုပ်ငန်းကိုအဓိကဆောင်ရွက်ပေးသွားမှာဖြစ်ပါတယ်။အလားတူနိုင်ငံရဲ့တဝမ်ဆိုင်ကယ်စီးနှင်းခွင့်၃ဘင်းဆိုင်ကယ်စီးနှင်းခွင့်ပြုထားတဲ့မြို့ကြီးမှာရှိတဲ့ကာယနာယုံနယ်မှာလည်းဇန်နဝါရီ20ရက်ကစတင်ပြီးတော့တစ်ပြိုင်တည်းဆောင်ရွက်ပေးသွားမှာဖြစ်ကြောင်းသိရပါတယ်။ထိုကနေဦးမှတ်ပုံတင်မဲ့သူတွေက online booking system အနေနဲ့ရချင်းရယူဖို့ www.rtad.government.mm website မှာဇန်နဝါရီ18ရက်နေ့ကစတင်ပြီးတော့အနည်းဆုံး1ရက်ကနေအများဆုံး10ရက်အထိကြိုတင်ရယူနိုင်ကြောင်းသိရပါတယ်။ RTAD HQ Facebook မှာလည်းဝေရောက်တည်ရှိနိုင်ကြောင်းသိရပါတယ်ရှင်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့မြန်မာနိုင်ငံကထွက်ရှိတဲ့ဝဥအစုံအချောင်းနဲ့အမုံတွေကိုပြပစည်းကွက်မှာဝယ်လွားကောင်းလာတဲ့ဆိုရက်သတင်းမှာမြန်မာနိုင်ငံကထွက်ရှိတဲ့ဝဥအစိုးအချောင်းနဲ့အမုံတွေကပြည်ပဈေးကွက်မှာဝယ်လိုအားကောင်းလာတာကြောင့်ပြည်ရင်းနဲ့တိုးမြင့်ထုတ်လုပ်ဖို့ကြိုးပမ်းဆောင်ရွက်လျက်ရှိကြောင်းစီးပွားရေးနဲ့ကုသရေးဝန်ဝင်ကြီးဌာနကတာဝန်ရှိသူတဦးကပြောပါရယ်။လက်ရှိမှာပြည်ရင်းကထွက်ရှိတဲ့ဝဥအစိုးအချောင်းနဲ့အမုံတွေကိုဂျပန်၊တရုတ်၊ထိုင်း၊လာအိုနဲ့မလေးရှားအပါအဝင်ပြည်ပနိုင်ငံအချို့ကိုတင်ပို့လျက်ရှိပြီးတော့အခြားနိုင်ငံတွေကိုလည်းဈေးကွက်တိုးချဲ့ပြီးတော့တင်ပို့အယောင်ချနိုင်စေဖို့အစီအစဉ်ဆောင်ရွက်လျက်ရှိကြောင်းသိရပါရယ်။ပြည်ရေးမှာဝဥတွေတိုးမြှင့်ထုတ်လုပ်နိုင်စေဖို့စက်မှုဝင်ကြီးဌာနစက်မှုကြီးကြပ်ရေးနဲ့စစ်ဆေးရေးဦးစီးဌာနနဲ့ပညာရေးဝင်ကြီးဌာနအထူးတည်တနာနဲ့တီထွင်စမ်းသပ်မှုဦးစီးဌာနတို့ကပညာရှင်တွေကပြည်ရေးမှာရှိအစိုက်ပျိုးရေးလုပ်ငန်းရှင်တွေကိုဝဥခေါ်ဖြန့်ဦးတွေစိုက်ပျိုးထုတ်လုပ်နေများအချောက်ခန်းနီးနဲ့ဝဥအချောက်မှုထုတ်လုပ်နေတွေကိုဖြန့်ဝေခဲ့ကြောင်းသိရပါတယ်။ဒါအပြင်ဝဥအချောက်မှုတွေထုတ်လုပ်နိုင်စေဖို့ဝဥပါလဆက်အချောက်ခန်းဆက်နဲ့အမုံစိတ်ဆက်တွေဝယ်ယူရရှိနိုင်မဲ့ကုမ္ပဏီတွေနဲ့စိုက်ပျိုးရေးလုပ်ငန်းရှင်တွေကိုချိတ်ဆက်ပေးခြင်းထိုဆက်ပစ္စည်းတွေအတွက်လိုအပ်တဲ့လျှက်စစ်တအားတွေကိုရရှိစေဖို့စီစဉ်ပေးခြင်းတို့ကိုလည်းဆောင်ရွက်လျက်ရှိကြောင်းသိရပါတယ်။လက်ရှိမှာပြည်ဝင်း၌ဝဥခေါ်ဖြန့်ဦးတွေကိုချင်းပြည်နယ်၊ကရင်ပြည်နယ်၊ရှမ်းပြည်နယ်၊ပဲခူးရန်ဒေသကြီးနဲ့သတင်းတိုင်းတိုင်းဒေသကြီးတို့မှစိုက်ပျိုးကြပြီးတော့ပြည်ရင်းပြည်ပဈေးကွက်တွေကိုတင်ပို့ရောင်းချလျက်ရှိကြောင်းသိရပါတယ်ရှင်။ဟုတ်ကဲ့ပါရှင်ဒီကနေ့အတွက်ပြည်ရင်းသတင်းအစီအစဉ်ကတော့ဒီမှာပဲညနာချင်ပါတယ်ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်